ညပလက်ဖောင်ပရိသတ်ကြီးအားလုံးပဲမင်္ဂလာပါညပလက်ဖောင်ပရိသတ်ကြီးအတွက်အခုတင်ဆက်ပေးခြင်းတဲ့အကြောင်းအရာကဇေယျကိုအန်တုလို့အသက်62နှစ်အထိမော်ဒယ်လုပ်နေတယ်ကမ္ဘာအသက်အကြီးဆုံးမော်ဒယ်အမျိုးသမီးအကြောင်းကိုတင်ဆက်ပေးပါမယ်တချို့သောသူတွေရဲ့စိတ်အားထက်သန်မှုနဲ့ဝါသနာကောင်းအသက်အရွယ်ဆိုတဲ့ကိန်းဂဏန်းတွေကိုဖျက်ချော်နိုင်ပါတယ်အသက်အရွယ်ဦးမင်းလာလို့ဝါသနာနဲ့စိတ်
30ဖြစ်တဲ့အမျိုးသမီးကအသက်62နှစ်အရွယ်ကာမန်ဒဲအိုရီဖီဆိုသူဖြစ်ပါတယ်။ကာမန်ဟာဖက်ရှင်နဲ့မော်ဒယ်လုပ်ငန်းမှာကမ္ဘာအသက်အကြီးဆုံးမော်ဒယ်တစ်ယောက်လို့သတ်မှတ်ခြင်းခံထားရပါတယ်။အသက်73နှစ်သမီးကလေးကဒီအသက်မဲဝမ်းကြောင်းအလုပ်အပေါ်ရှောက်လန်းလာခဲ့ပြီးဒီကနေ့အသက်62နှစ်အထိတက်တက်ကြွကြွနဲ့မော်ဒယ်ရှုပ်ပွားတွေမှာရှောက်လန်းနေတုန်းပါပဲ။ဓာတ်ပုံစရာဟာမန်လန်စကော့ရဲ့ဇနီးတဲ့ကောင်သူမထံရောက်လာချိန်မှာကာမန်ဟာအသက်73နှစ်သာရှိပါသေးတယ်။အဒီနောက်2နှစ်အကြာမှာတော့ဓာတ်ပုံစရာအာဝင်ဘလူးမန်ဖီရဲ့အကြိုက်ဆုံးမော်ဒယ်တူဖြစ်လာခဲ့ပြီး Vox Magazine Cover မှာပထမဆုံးဖော်ပြခံခဲ့ရပါတယ်။အဒီအချိန်တုန်းကတော့ကာမန်ကအသက်15နှစ်သမီးပဲရှိပါသေးတယ်။ပြီးခဲ့တဲ့နှစ်မှာကာမန်ရဲ့အသက်62နှစ်အရွယ်နဲ့ Vox Czechoslovakia Magazine မျက်နှာဖုံးမှာကမ္ဘာအသက်အကြီးဆုံးမော်ဒယ်အဖြစ်ဖော်ပြခံရတာဖြစ်ပါတယ်။ကာမန်ဟာနယူးယောက်မှာသူမရဲ့မိခင်ဖြစ်သူနဲ့အတူကြီးပြင်းခဲ့ရပြီးကလေးဘွားမောင်တာယာဖြောင်မြူးခဲ့ခြင်းမရှိခဲ့ပါဘူး။ငွေချင်းအခက်အခဲရှိတဲ့မိသားစုမှာကြီးပြင်းခဲ့ရတယ်လို့သူတို့အိမ်မှာတယ်လီဖုန်းတော့မရှိပါဘူး။နောက်ပြီးသူမရဲ့မော်ဒယ်အလုပ်ကလည်းမိသားစုတွေစီကအထောက်ပံ့ရဖို့တောင်အတော်လေးခက်ခဲခဲ့ပါတယ်။ဒါအပြင်ကာမန်ရဲ့ကိုယ်ရေးကိုယ်တော်ဘဝမှာလည်းပုံမြင်ဆန်ဆန်လှပခဲ့ခြင်းမရှိခဲ့ပါဘူး။1950ပြည့်နှစ်အစောပိုင်းအချိန်တွေမှာဘီမိုင်းဆိုသူနဲ့လက်ထက်ခဲ့ပြီးခင်မွန်တဲ့ဟာဇနီးသက်ရဲ့မော်ဒယ်အလုပ်အသက်မဲဝမ်းကြောင်းဝင်ငွေတွေကို50ရာခိုင်နှုန်းအထိအမြတ်ထုတ်ခဲ့တယ်လို့သိရပါတယ်။ခင်မွန်တဲ့နဲ့ကွာရှင်းခဲ့ပြီးဘဝအနေအမြင့်တွေများစွာကိုဖျက်တမ်းလာခဲ့တဲ့ကာမန်က1989ခုနှစ်မှာမော်ဒယ်လောကကိုပြန်လည်ဝင်ရောက်လာခဲ့ပြီးဖက်ရှင်မဂ္ဂဇင်းတွေမှာမျက်နှာဖုံးတွေပြန်လည်ရိုက်ကူးနေခဲ့တယ်လို့သိရပါတယ်။သူမဟာကမ္ဘာကျော်တဲ့ဖက်ရှင်မဂ္ဂဇင်းတွေကြော်ညာကမ်ပိန်းတွေမှာပါဝင်ခဲ့ပြီးနာမည်ကြီးတဲ့ရှုပ်ပွဲတွေမှာပါဝင်ရှောက်လန်းခဲ့တာဖြစ်ပါတယ်။ကာမန်ကသူမရဲ့နှစ်ပေါင်းများစွာကြာလောက်ကင်လာတဲ့မော်ဒယ်အသက်မဲဝမ်းကြောင်းအလုပ်တွေနဲ့သူမလောက်ကင်ခြင်းနဲ့အလုပ်တွေများစွာကိုလောက်ကင်လာခဲ့ကပင်စင်နဲ့အငိမ့်စားယူရမယ့်အသက်အရွယ်မှာတော့အနားယူသွားမယ့်အရေးအယောင်တော့မမြင်ရပဲနုပြိုလှပတဲ့အသက်ကြီးမော်ဒယ်အမျိုးသမီးအဖြစ်တက်ကြွနေစေပဲဖြစ်ပါတယ်ယောက်ျားလေးကမိန်းကလေးကကိုကိုကိုချစ်ပြီးကူးဆိုင်နေရမယ်။အလှပထိန်ထိန်ချင်းရဲ့လျှို့ဝှက်ချက်တွေကကလေးလေးတွေကိုချစ်ချင်းမြတ်တာအပြင်နဲ့ပြုစုဆောင်ရှောက်ပေးရမယ်။ကျမတို့ကိုယ်တိုင်လည်းကိုကိုကိုကူးဆိုင်မယ်၊ချစ်မယ်၊ကျေနပ်မှုတွေပေးမယ်လို့အင်တာဗျူးမှာကာမန်ကဖြေကြားခဲ့ပါတယ်။